စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်မှာတပ်ကိုစွန့်ခွာပြီးပြည်သူ့ဘက်ကရပ်တည်ပြီးတော့စီးရီးယားမှာပါဝင်လာတဲ့အရာရှိတွေအပါအဝင်တပ်မတော်သား800လောက်ရှိနေပြီလို့ဗိုလ်ကြီးလင်းထအောင်ကမြန်မာနိုင်ငံကိုပြောပါတယ်ကျွန်တော်တို့ကအခုပေါ့နော်အာ Facebook ပေါ်မှာလည်းပြည်ပဆိုကြတင် page နဲ့ပေါ့နော်ကျွန်တော်ဟိုပြည်သူ့တပ်ပြည်သူ့ရဲနဲ့တပ်မတော်သားများကုညီတောက်လျှောက် page နှစ်ခုဖွင့်ပြီးတော့ကျွန်တော်တို့ဒါသူတို့ဖိတ်ခေါ်တာပေါ့နော်တပ်တွင်းကြံတဲ့သူတွေဖိတ်ခေါ်တယ်အာထွက်လာတဲ့သူတွေကိုကျွန်တော်တို့ဝေကြီးရောနောက်ပြီးတော့သူတို့လွမြောက်နေပြီသွားကျင်တာလမ်းကြောင်းဆွေးနွေးတာတွေနောက်ပြီးတော့တိုင်ပင်ပေးတာတွေပေါ့နော်နောက်ပြီးတော့ပို့ဆောင်ပေးတာတွေဒီလိုမျိုးတွေကိုကျွန်တော်တို့အဓိကဒါလုပ်ပေးနေအောင်အဲ့လိုလုပ်ပေးတဲ့အချိန်မှာကျွန်တော်တို့ ਨੇ ဒါဆက်သွယ်လာသူတွေကတော့ဒါဟိုပေါ့နော်ဟိုအများပါတယ်တစ်နေ့တစ်နေ့ဟိုပေါ့နော်ကျွန်တော်တို့56%လောက်ရှိပါတယ်အဲ့လိုလူတွေရဲ့မှာတကယ်အပြင်ကိုထွက်လာတာဒါကျွန်တော်တို့မြို့တော်လိုင်းရဲ့အစတဲကနေပြီးတော့ဒီသူရှင်ဝင်ကိုပို့လုံတာကတော့ဒါဟိုရှိရာဝင်းကျင်ကန်ရှိပြီလို့ဒါကျွန်တော်အကြံဉာဏ်ပြရဘွိလင်းထအောင်ပါဝင်တက်အရာရှိတချို့ဟာစီရီးယားမှာပူပေါင်းပါဝင်လို့တဲ့တပ်မတော်သားတွေကိုချိတ်ဆက်ကူညီမှုတွေဆောင်ရွက်နေပြီးဆက်ပြီးတော့ပါဝင်လာမဲ့သူတွေလည်းအများကြီးရှိသေးတယ်လို့ဆိုပါတယ်အခုပူပေါင်းပါဝင်လာတဲ့တပ်မတော်သား800တွေက85ရာခိုင်နှုန်းလောက်ဟာမြို့သားညီညွတ်ရေးအစိုးရရဲ့ပြည်သူ့ကာကွယ်ရေးတပ် PDF နဲ့ပူပေါင်းပြီးအနာသိန်းစစ်ကောင်စီကိုပြန်လည်တိုက်ခိုက်ကြမှာဖြစ်ပြီးတော့ကျန်တဲ့သူတွေကလည်းတော်လန်ရေးအတွက်လိုအပ်တဲ့ကူညီဆောင်ရွက်မှုတွေလုပ်နေကြပြီလို့ဗိုလ်ကြီးလင်းထောင်ကပြောပြပါဗျာ။ရာခိုင်နှုန်းအပြင်ဆိုရင်တော့ကျွန်တော်85ရာခိုင်နှုန်းလောက်ကတော့လက်နက်ကင်ပြီးလို့ပေါ့နော်။ဒါကျွန်တော်တို့ NGO လောက်မှာရှိတယ်။ NGO ကာကွယ်ဝင်ကြီးဌာနလောက်မှာရှိတယ်။ပေါ့နော်ကျွန်တော် PDF ဖွင့်နဲ့ပြည်သူ့တပ်မတော်ဖွင့်နဲ့ကျွန်တော်ပူးပေါင်းပြီးတော့တော်လန်ဖို့အတွက်ဒါသူတို့တွေချိတ်ဆက်ဆောင်ရွက်နေကြတာရှိပါတယ်။အဲတချို့တွေကြောက်လေတက်ဆိုင်ရာဟိုလွမြောက်နေမြေမှာရှိရလက်နက်ကင်ဖွဲ့ပြီးနေတယ်ချိတ်ဆက်ပြီးတော့စစ်တင်နေပြီးတာတို့နောက်ပြီးတော့တခြားလုပ်ငန်းတွေလည်းလုပ်နေပါတယ်ဘောနော်ဒါကတော့လက်နက်ကင်ပြန်လဲတော်လန်မဲ့သူတွေတည်းကပါကျန်တဲ့သူတွေကတော့ကျွန်တော်တို့ဒီဟိုဘောနော်မီဒီယာကတဆင့်တော်လာကောင်းနောက်ပြီးတော့တက်ဆိုင်ရာဟိုဘောနော်ဟိုအကူအညီပေးတဲ့နေရာတွေမှာလာကောင်းဘောနော်အကုန်လုံးကတော့ဟိုပူးပေါင်းဆောင်ပြီးတော့ပေးနေကြပါတယ်လက်ရှိပူးပေါင်းပါဝင်လာကြတဲ့တက်မတော်သားတွေထဲမှာယာရုအမြင့်ဆုံးဘုံမှုအထိပါဝင်ပြီးအရာရှိအဆင့်ရာခိုင်နှုန်းလောက်ရှိပြီးတော့အများစုကတော့စစ်တီတွေဖြစ်တယ်လို့သိရပါဗျ။အခုလို့စီးရီးယားမှာပါဝင်လာတဲ့တပ်မတော်သားတွေတစတစပိုများလာတာကြောင့်တပ်တွင်းမှာဖိနှိပ်ချုပ်ချယ်မှုတွေများစွာလှုပ်ဆောင်နေတယ်လို့ဗိုလ်ကြီးလင်းထောင်ကပြောပါဗျ။စီးရီးယားနဲ့ပါနေတဲ့တပ်မတော်သား50လောက်ရဲ့မိသားစုဝင်တွေဆိုရင်တပ်တွင်းမှာပိတ်လောင်ခံထားရတယ်လို့လည်းဗိုလ်ကြီးလင်းထောင်ကဆက်ပြောပါဗျ။ဒါမြေပြင်မှာလည်းအခုထွက်လာတဲ့လူတွေကအမှန်တကယ်ရှိနေပါတယ်။ဒါကျွန်တော်နာမည်တို့ပါပြီးတော့ထုတ်ပုံပြီးတော့တချို့နေရာတွေမှာမိသားစုကိုဖမ်းချုပ်ထားတာရှိနေပါတယ်။လူကအပြင်ရောက်နေပြီပေါ့အမျိုးသားကအပြင်ရောက်နေပြီမိသားစုမှာသားသမီးတွေနဲ့ဟိုတက်တွင်းနေထိုင်တဲ့ပေါ့နော်တက်တွင်းနေထိုင်တဲ့အိမ်ဆောင်တွေမိသားစုဝင်တွေကိုဟိုခေါ်လာတယ်အဆောက်နဲ့ထားတယ်ပြန်မလာဘူးဆိုရင်ဟိုသူတို့ကိုပြန်မလွတ်ပေးတဲ့အနေထားပေါ့နော်အဲ့လောက်ထိလောက်ဟိုစစ်ကောင်စီဘက်ကဒီကျွန်တော်ဘက်ကူးပြောင်းမဲ့အရေးကိုသူတို့အနေနဲ့တော်တော်လေးစိုးရိမ်မှုရှိရပေါ့နော်စိုးရိမ်မှုရှိပြီးအတင်းအကျပ်ကိုလိုက်လံပြီးတော့တင်းကျပ်နေရပေါ့နော်နောက်ဆုံးကျွန်တော်တက်တွင်းမှာမြောက်ဝတီမြမအတန်ဆိုတဲ့ကျွန်တော်ဟိုဒီတရင်နေလောက်ပဲကြည့်ခိုင်းနေကျွန်တော် Facebook လူမှုကွန်ရက်တုံးဆွဲတာတွေကိုပိတ်တာတွေပေါ့နော်ဒီလိုမျိုးတွေအများကြီးဖြစ်နေပါဟုတ်အဓိကတော့40 50လောက်ရှိပါတယ်ဒီလိုမိသားစုတွေတက်တွဲမှာပိတ်ကြံခဲ့တဲ့တွေပေါ့နော်ဘာမှလုပ်လို့မရဘူးအဲအကြောင်းမလို့လဲဟိုထွက်လာတဲ့တွေနေနေဒီစိတ်အားလားရှင်တော်တော်ကိုနာကြီးနေကြပေါ့နော်တမရောကိုသူတို့လောက်ပေးဆက်တာလဲသူတို့ပဲပေါ့နော်ဒါပေမဲ့တစ်ချက်မှနည်းနည်းလေးမှပြန်မကြည့်ဘူးပေါ့နော်အဲအဲ့လိုပုံစံမျိုးတွေဖြစ်နေတော့ဟိုအမှန်တကယ်ဆိုရင်တော့ဟိုအမျိုးသားကပြေးတာပေါ့ဗျအမျိုးသမီးကိုဘာမှဖမ်းချုပ်ထားစရာအကြောင်းမရှိဘူးပေါ့နော်။ပြေးတာသူ့ဘက်သူပြေးလို့ပြန်မိရင်စီးကန်းလိုက်အေးယူပေါ့အဲ့လိုလည်းမဟုတ်ဘူး။အတင်းကျပ်ပြန်လာသေးခြင်းနဲ့ပြီးရင်လည်းဟိုအထဲရောက်ရင်လည်းဟိုဘာမှလည်းပေါ့နော်ဟိုမတရားဖိနှိပ်ပြီးတော့မတရားအကြမ်းဖက်တဲ့နေနဲ့စစ်ဆေးခံရပဲဒီလိုမျိုးရှိတော့ဘယ်သူမှလည်းပြန်မသွားကြဘူး။ဟုတ်အဲကိစ္စတွေကတော့အများကြီးပါ။ဒီကျမ်းမှာ40 50ဝန်းကျင်လောက်ပါတော့ပိတ်လောက်ပြမေးဆွဲထားသလိုဖြစ်နေတဲ့အာနာသိန်းစစ်ကောင်စီရဲ့ဒီလိုရက်ဟာဓမြဆန်တဲ့လိုရက်ကိုကျူးလွန်နေတာလို့ဗိုလ်ကြီးလင်းထောင်ကအခုလိုသုံးသပ်ပါတယ်ခင်ဗျာတကယ်လေဓမြနဲ့ဆန်တဲ့လိုရက်ဒီလိုလေဥပမာကျွန်တော်တယောက်ကိုဖမ်းသွားတယ်ဖမ်းသွားပြီးတော့ငွေကြီးနဲ့ပြန်ယူခိုင်းတာပေါ့နော်ဒီလိုမျိုးတွေအားသာလုပ်တယ်ဓမြလုပ်ရပေါ့ဓမြအကြီးစားပေါ့နော်ဟိုဓမြထက်ပိုကြီးတာတော့သဘုံပေါ့နော်သူတို့ကဟိုကျွန်တော်နိုင်ငံမှာသဘုံကဒီမြန်မာတပ်မတော်တစ်ခုပဲရှိတော့မြမတက်မလို့တော့မဟုတ်ဘူးကွနော်ဒီအကြမ်းဖက်စစ်တပ်တခုပဲရှိတာတပုံဓမြလို့တပုံလို့ပဲ